AIN12.com internet ဆောက်ရင်အတွက် internet အမြန်နှုန်းကိုအရန်မြန်ဆန်ပြီးတော့ဈေးနှုန်းချိုတာစာနဲ့စီစဉ်ပေးထားပါရရှင်စင်္ဂါဘက်သူရဆာအင်တာနက်အကန့်တမရှိရှောက်တင်လည်ရင်စတာခွန်ခွန်ခွန်စတာနှစ်တစ်တုံညာချက်ဖုန်းခေါ်ဆိုရမှာဖြစ်ပါတယ်ရှင်ခုနစက်ကိုဘက်3ရက်စာအင်တာနက် 3GB လျှောက်ထားတင်လည်ရင်စတာခွန်ခွန်ခွန်စတာခွန်တုံညာ389ချက်ဖုန်းခေါ်ဆိုရမှာဖြစ်ပါတယ်ရှင်ဈေးဆက်ကိုပတ်9ရက်စာအင်တာနက်အကန့်အသတ်မရှိလျှောက်ထားခြင်းလည်းရင်စတာခွန်ခွန်ခွန်စတာခွန်3939ချက်ဖုန်းခေါ်ဆိုရမှာဖြစ်ပါတယ်ရှင်488ပတ်တလားစာအင်တာနက်ရှောက်ခြင်းလည်းရင် 5GB စတာခွန်ခွန်ခွန်စတာ985ချက်ကိုဖုန်းခေါ်ဆိုရမှာဖြစ်ပါရဲ့ရှင်